အားလုံးပဲမင်္ဂလာပါ။ဒီကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာကျွန်တော်တို့ဒီ form ကိုအသုံးပြုပြီးတော့ data entry ပြုလုပ်တဲ့နည်းနဲ့ပတ်သက်ပြီးမျှဝေပေးမှာဖြစ်ပါတယ်။အဲ့တော့ form ကိုလုပ်တဲ့ဆိုတဲ့နေရာမှာပုံမှန်အားဖြင့်ဆိုရင်တော့ကျွန်တော်ဒီ developer tag က VBA သုံးပြီးတော့လုပ်ကြတယ်ပေါ့နော်။အခုဒီမှာကျတော့ကျွန်တော်အဲ့လိုမဟုတ်ဘဲနဲ့ဒီဘာမှ VBA သုံးစရာမလိုဘဲနဲ့လုပ်မှာဖြစ်ပါတယ်။အဲ့တော့ဘယ်လိုလုပ်လို့ရလဲလို့ဆိုရင်ပထမဆုံးကျွန်တော်ဒီမှာလုပ်ချင်တဲ့ဟာပေါ့နော် department ဒီပါညာဒါစသဖြင့်ကျွန်တော်ဒီမှာထည့်ထားမယ်ကိုဘယ်လိုလိုပုံစံလေးလုပ်ချင်လဲဆိုတဲ့ title ကိုအရင်ထည့်ထားမှာဖြစ်ပါတယ်ဒီတဲ့ခါကျရင်ကျွန်တော်ဒီနေရာမှာဒါတော့နောက်မှထည့်လေထည့်လို့ရတယ်အဓိကတော့ကျွန်တော်ဒီ port title ထည့်ထားဖို့ပေါ့ဗျာနော်ပြီးပြီဆိုရင်ကျွန်တော်ဒီအောက်ထဲကိုသွားလိုက်မယ်ဒီ port arrow လေးကိုနှိပ်ပြီးတော့ customize query set toolbar တွေရပြီးတော့မှ more comment ကိုနှိပ်မှာဖြစ်ပါတယ်နှိပ်ပြီးတဲ့ခါကျရင်ဒီနေရာမှာကျွန်တော်တို့ကဒီအပေါ်က comment တင်မှာ popular comment ကိုမဟုတ်ဘဲနဲ့ကျွန်တော်ဒီမှာဗာရွေးပြရမယ်ဆို all comment ကိုရွေးရမှာဖြစ်ပါတယ်ဒီနေရာမှာ all comment ကိုရွေးလိုက်ပါနော်ရွေးပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့က font ဆိုတာကိုရှာမှာဖြစ်ပါတယ်နော်အဲ့တော့ font ဆိုတဲ့ဟာကြတော့ကျွန်တော်ဒီနေရာလေးမှာတစ်ချက်ကြည့်ကြည့်မယ်နော်ဒီပေါ်နာမှာနော်ဒီမှာ font ဆိုတာရှိတယ်အဲ့တော့ font ဆိုတဲ့နေရာမှာ mouse နဲ့ကလေးတစ်ချက်ပေးပါပေးပြီးတဲ့အခါကျကျွန်တော်ဒီမှာ add ဆိုတာကိုနှိပ်လိုက်နော် add ကိုနှိပ်လိုက်တဲ့အခါကျရင်ဒီဘက် channel ကိုရောက်လာလိုက်မယ်ရောက်လာပြီဆိုတော့မှကျွန်တော်တို့ okay ကိုနှိပ်လိုက်မယ်နော် okay နှိပ်လိုက်တဲ့အခါကျရင်ဒီပေါ်မှာကျွန်တော်တို့ font လေးဝင်သွားမှာဖြစ်ပါတယ်အဲဒီကကြတော့မှကျွန်တော်တို့ကဒီ form ကိုဘယ်နေရာမှာဖြည့်မှာလဲဆိုတော့ကျွန်တော်တို့လုပ်မှာဖြစ်တဲ့အတွက်ဒီအခုလောလောဆယ်ဆယ်လုပ်ထားတဲ့ table တစ်ခုလုံးကို select ပေးရမှာဖြစ်ပါတယ် select ပေးပြီးတဲ့အခါကျရင်ကျွန်တော်တို့မှာ form ဆိုတာကိုနှိပ်လိုက်နော် form ဆိုတာကိုနှိပ်လိုက်တဲ့အခါကျရင်အခုလိုမျိုးကျွန်တော်တို့ပုံစံနဲ့ပြမှာဖြစ်ပါတယ်အဲ့တော့မှကျွန်တော်တို့ကဒီမှာပေးထားတဲ့အတိုင်းပဲ employee number name department position စသဖြင့်ဒီမှာအကုန်လုံးလာပြီးပေါ်မှာဖြစ်ပါတယ်ဒီပေါ်မှာပေးထားရင်ပေးထားသလို title ပေးရင်ပေးသလိုဒီဘက်ထဲမှာပေါ်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ employee number ကိုကြတော့တခုခုပေါ့ဝန်ထမ်း number ကိုကျွန်တော်တို့ပေးကြည့်လိုက်မယ်နော်1001လို့ပေးမယ်အောက်ကိုကျွန်တော်တို့က name ကိုသွားခြင်းနဲ့ဆိုရင် keyboard ကမီ shortcut ကိုသုံးမယ်ဆိုရင် tag key ကိုတွန်းရမှာဖြစ်ပါတယ် tag key ကိုတွန်းပြီးတော့ကျွန်တော်ဒီနေရာမှာတခုခုထည့်လိုက်မယ်ပေါ့နော်ကျွန်တော်မြင့်စော်လို့ပေးလိုက်မယ်ပြီးရင် tag key တွန်းမယ်နော်department ကကြတော့ကျွန်တော်တို့တခုခုနံပါတ်ပေးမယ်နော် TRINING နော် training လို့ပေးမယ် tag key တွန်းမယ် position ကကြတော့ကျွန်တော်တို့တခုခုထည့်မယ်နော် AAGR manager အဲ့တော့ပြီးသွားတဲ့အခါကျရင်နောက်ထပ်တစ်ခုထပ်ထည့်မှာဖြစ်တဲ့ဒါကိုစေ့တော့မယ်ဆိုကျွန်တော်နယူးကိုနှိပ်ခြင်းနဲ့အနေဘူးဆိုရင် keyboard ကပြီးတော့ enter ခေါက်ချလိုက်နော် enter ခေါက်လိုက်တဲ့အခါကျရင်ကျွန်တော်ဒီမှာနောက်ထပ်မှာဝင်သွားတာတွေ့ရတယ်ကြတယ်တော့ဒီကောင်ကဟိုဟာမလုပ်ထားလေတော့ရပါတယ်နော်ဒီ select မပေးထားခဲ့နေပဲနဲ့လည်းဝင်လို့ရတယ်အဲ့လိုဒါကကြတော့တနည်းပေါ့ဗျာနော်နောက်တနည်းကကြတော့အဲ့ဒီလိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဘယ်လိုပေးလို့ရလဲလို့ဆိုတော့ဒီကောင်ကို table လုပ်ပြီးတော့လည်းလုပ်လို့ရတယ်နော် table အနေနဲ့လည်းထည့်လို့ရတယ်ဒါကကြတော့ရိုးရိုးတန်းတန်းကျွန်တော်တို့ပုံမှန်တိုင်းထည့်တာဖြစ်တယ်ဒါလို့ table အနေနဲ့ထည့်ခြင်းတဲ့ဆိုဒီကောင်ကို select ပေးနော် select ပေးပြီးတဲ့အခါကျရင် keyboard ကပြီး control နဲ့ကျွန်တော်တို့ D နဲ့ကိုတွဲနှိပ်လိုက်ပါနော်ထည့်ပြီးတဲ့အခါကျရင်လောလောဆယ်ဆယ်ဒီကောင်ကိုပဲကျွန်တော်တို့က header ထားမှာဖြစ်တဲ့အတွက် my table header ကိုအမှတ်1ပေးမယ်ပြီးရင် okay ပေးလိုက်နော် okay ပေးပြီးတဲ့အခါကျရင်ဒီမှာကျွန်တော်တို့ mouse နဲ့ select ပေးမယ်ပေးပြီးတဲ့အခါမှာကျွန်တော်တို့ table ကိုဒီဘက်ကဟာယူလိုက်နော်ယူပြီးတဲ့အခါကျရင်ကျွန်တော်ဒီမှာတစ်ခုခုထည့်မယ်နော် A1002 နော်ပြီးရင် tag key တစ်ချက်တော့မယ်အဲ့တော့ဒီနေရာမှာနာမည်တစ်ခုခုရေးနော် department ကကြတော့ကျွန်တော်တို့SINANC finance နော်ပြီးရင် tag key တစ်ချက်တော့မှာအောက်က position ကကြတော့ဒီရ manager နော်အဲ့တော့ဖြည့်ပြီးပြီဆိုရင်ကျွန်တော်တို့ enter ခေါက်ချလိုက်နော်ဒါဆိုရင်ကျွန်တော်တို့ကဒီမှာသူ့ဟိုဟာနဲ့ဆိုင်ရာအောက်ကိုဝင်သွားမှာဖြစ်ပါတယ်ဒီနေရာမှာ font ကပျောက်သွားတယ်ဆိုရင်တော့တစ်ခုခုထည့်လိုက်ပါနော်အနီရောင်လေးပြောင်းချဲလိုက်အဲ့ဒီတိုင်းပဲကျွန်တော်တို့နောက်တစ်ခုထည့်တယ်မယ်ဆိုရင်နောက်တစ်ခုကိုသွားပြီးတော့ဒီဘက်က table ရယူပြီးတဲ့အခါမှာနေယူကိုနှိပ်နော်နေယူကိုနှိပ်ပြီးတဲ့အခါမှာကျွန်တော်ဒီမှာသွားပြီးတော့ဆက်ထည့်လို့ရတယ်နော်ဒီမှာတစ်ခုထည့်ကြည့်လိုက်မယ် A1003 ဒီမှာ sorry နော်ကျွန်တော် enter ခေါက်လိုက်မိတယ်ဆိုရင်ဒီမှာဝင်သွားမှာဖြစ်ပါတယ်အကုန်လုံးပြီးသွားပြီဆိုလဲကျွန်တော်တို့ enter ခေါက်ချလိုက်ပါတော့တစ်ခုပြီးတစ်ခု enter ခေါက်သွားမယ်ဆိုပုံစံမျိုးနဲ့ထည့်လို့ရမှာဖြစ်ပါတယ် okay အားဆိုရင်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ